2020ရွေးကောက်ပွဲမှာပြည်ထောင်စုရွေးကောက်ပွဲကော်မရှင် UECR မလျော်ဩဇာလွှမ်းမိုးခြင်းများကြောင့်ဟုဆိုကဦးဝင်းမြင့်ဒေါအောင်ဆန်းစုကြည်နှင့်ဦးမင်းသူတို့ကိုဒါသတကြီးပုံမှန်130ကကြီးဖြင့်တရားစွဲဆိုထားတဲ့အမှုဖြင့်စွဲချက်တင်တဲ့မတင်တဲ့လာမယ့်ရုံးချိန်မှာအမိန့်ချမှာဖြစ်တယ်လို့အမှုနဲ့ပတ်သက်ပြီးထွက်ပေါ်လာတဲ့သတင်းများအရသိရပါတယ်။မေလ28ရက်ကစပူတီတီမြို့နယ်တွဲဘက်မြို့နယ်တရားသူကြီးတက်ရုံးထိုင်တဲ့စပူတီတီအထူးတရားရုံးမှာဒါသတကြီးပုံမှန်130ကကြီးဖြင့်တရားစွဲဆိုခြင်းခံထားရတဲ့တမရဟောင်းဦးဝင်းမြင့်အတိုင်ပင်ခံပုဂ္ဂိုလ်ဟောင်းဒေါအောင်ဆန်းစုကြည်နဲ့ပြည်ထောင်စုဝန်ကြီးဟောင်းဦးမင်းသူတို့ကိုရုံးထုတ်ဆစ်ဆေးခဲ့တယ်လို့အမှုနဲ့ပတ်သက်ပြီးထွက်ပေါ်လာတဲ့သတင်းများအရသိရပါတယ်။2020ရွေးကောက်ပွဲမှာပြည်ထောင်စုရွေးကောက်ပွဲကော်မရှင်အားမလျော်ဩဇာတုံး၍လွှမ်းမိုးခြင်းကြောင့်ဟုဆိုကာပြည်ထောင်စုရွေးကောက်ပွဲကော်မရှင်ညွှန်ကြားရေးမှူးဦးအောင်မျိုးလွင်ကတရားလိုပြုလုပ်ပြီးဦးဝင်းမြင့်ဒေါအောင်ဆန်းစုကြည်နဲ့ဦးမင်းသူတို့ကိုရာဇဝတ်တည်ပုံမှန်130ကကြီးဖြင့်တရားစွဲဆိုထားခြင်းဖြစ်ပြီးအဲ့ဒီနေ့ရုံးချိန်မှာအမှုဖြင့်စွဲချက်တင်တဲ့မတင်တဲ့နှစ်ဖက်ရှိနေများရှောက်လဲချက်ပေးခဲ့တယ်လို့အမှုနဲ့ပတ်သက်ပြီးထွက်ပေါ်လာတဲ့သတင်းများအရသိရပါတယ်။အထက်ပါအမှုဖြင့်ဦးဝင်းမြင့်ဒေါအောင်ဆန်းစုကြည်နဲ့ဦးမင်းသူတို့ကိုစွဲချက်တင်တဲ့မတင်တဲ့ဇွန်လ3ရက်မှာချိန်ဆထားတဲ့ရုံးချိန်မှာအမိန့်ချမှတ်သွားမှာဖြစ်ကြောင်းအမှုနဲ့ပတ်သက်ပြီးထွက်ပေါ်လာတဲ့သတင်းများအရသိရပါတယ်။ရင်းမှုနဲ့ပတ်သက်ပြီးတရားလိုပြတတ်တဲ့20ဦးထိတင်ပြထားတယ်လို့ပြီးခဲ့တဲ့မေလ23ရက်ကရုံးချိန်မှာစစ်ဆေးဖို့ကြံရှိနေတဲ့တရားလိုပြတတ်တဲ့12ဦးအားတရားလိုဖြစ်သူဦးအောင်မျိုးလင်ကလာရောက်ပယ်ချခဲ့ခြင်းကြောင့်တရားလိုဖြစ်သူပြည်ထောင်စုရွေးကောက်ပွဲကော်မရှင်ညွှန်ကြားရေးမှူးဦးအောင်မျိုးလင်နဲ့တရားလိုပြတတ်တဲ့များဖြစ်တဲ့ပြည်ထောင်စုရွေးကောက်ပွဲကော်မရှင် UEC ဒုတိယညွှန်ကြားရေးမှူးချုပ်ဦးဆိုင်ကျော်သူပြည်ထောင်စုအစိုးရဖွဲ့ရုံးဝန်ကြီးဌာနအမြဲတမ်းအတွင်းဝင်ဦးဇော်တန်တင်ပြည်ထောင်စုရွေးကောက်ပွဲကော်မရှင် UEC မှဒုတိယညွှန်ကြားရေးမှူးဦးကိုကိုနိုင်မွန်ပြည်နယ်ရွေးကောက်ပွဲကော်မရှင်အဖွဲ့အစည်းအရာရှိဒုတိယညွှန်ကြားရေးမှူးဦးဟိမ့်မင်းထက်နေပြည်တော်ကောင်စီနယ်မြေရွေးကောက်ပွဲကော်မရှင်အဖွဲ့အစည်းအတွင်းရေးမှူးဦးအောင်စိုးဝင်မကွေးတိုင်းဒေသကြီးရွေးကောက်ပွဲကော်မရှင်အဖွဲ့အစည်းမှဒုတိယညွန်ကြားရေးမှူးဦးစိုးထုတ်ဦးတို့ကဆက်ဆီးခဲ့တယ်လို့အမှုနဲ့ပတ်သက်ပြီးထွက်ပေါ်လာတဲ့သတင်းများအရသိရပါတယ်။ရသဒကြီးပုံမှန်130ကကြီးဖြင့်ဦးဝင်းမြင့်ဒေါအောင်ဆန်းစုကြည်နဲ့ဦးမင်းသူတို့ကိုတရားစွဲဆိုထားတဲ့အမှုနဲ့ပတ်သက်ပြီးဇွန်လ3ရက်မှာထပ်မံရုံးထုတ်ဆက်ဆီးဖို့ချိန်ဆထားတယ်လို့အမှုနဲ့ပတ်သက်ပြီးထွက်ပေါ်လာတဲ့သတင်းများအရသိရပါတယ်။